Ah, the Vimian Collector and Nadi. Would it be the Pauja Labi? Bari Pauja La. Ah, would it be the Pauja La or Stab Chimian Chilabi? Any young man, Nuna, Yoga, Dejiga, Mibo Ginama, Bibido, Mibo Ginama, Canabi. I don't Mibo and Waja, Abu Danja. Ademazida and nobody a kidali, Yingwari, Manyamula. အဲ့တော့အရာလဲပြေသွားတဲ့တာယာမှုလေးလဲရတယ်မရဘူးလားမလဲနော်အရာလဲပြေမသွားဘူးလားပြီးတော့ကောင်းကိုယ်ရတာလဲအရာသာရှိတယ်တော်ကောင်းတို့ဝဲပေါ့ရင်ပြီးမှာပေါ့နော်ကိုယ်ရတာပြေရတာရှိတာဟုတ်ကလားကိုယ်လိုက်အရာသာလေးလဲရှိသွားတဲ့တာယာမှုလေးလဲရတယ်အရာလဲမြောက်သွားတယ်ဖျားရှင်ပြေဥမ္မာသိထိခိုက်တယ်တော်ကောင်းတို့ အဲ့ဒီလိုပဲအဲ့ဒီနူနာယောဂတဲ့ကြီးကသူ့ရဲ့အနာဒီကိုလက်သေးနဲ့အတင်းကုတ်ဖွဲ့ပြီးတော့မီးလုံတာမြင်လိုက်တော့ဟာနွေခေါင်ခေါင်ကြီးမှတခါသူ့မှာချွေးတလုံးလုံးနဲ့ချွေးတွေဘလောက်ပဲပြန်နေပြန်နေတဲ့မီးဘုံကြီးကမခွာနိုင်ဘူးခွာလဲလို့ရှိရင်အနူမိုးတွေပြန်ထလာပြီးတော့ရာမှာစိုးလို့ဘယ်ကိုကတ်ရတယ်လဲ မိဘုံကြီးနာကိုကတ်ရပြီအာတော့ကြာထရရရင်ဘာလို့တော့ထပ်ပြီးတော့အာကုတ်ပြန်ရောထရရရင်ဘာလို့ပါလဲကုတ်ပြန်ရောအဲ့ဒီလိုရလဲကုတ်လဲသွေးတွေပြည်တွေထွက်လာလိုက်မိဘုံကြီးနံကတ်လိုက်အဲ့ဒါကိုတတ်ကြွနားလဲတဲ့ဆရာတယောက်ကမြင်ပြီးဆေးဆရာကအော်ဒီလူနာကြီးဒုက္ခရောက်တော့မယ်ဘာရောက်တော့မှာလဲ อนุโยคะโพธิ์ท่านโหลยันดาโกเล็ดแตนเนี่ยกุ้ยเผ่ตอนี้เนี่ยมีหล่นตอนี้เนี่ยผีสิงห์ก็ดอกคิดตะอไคตันเนาะอย่าเปี่ยวมั้ยมะตัตตาหน่ายมุล่ะเยสิมันตะอันตระเหมยะเดไอ้หลุตากุ้ยเนี่ยอนุโยคะก็ปูไปแล้วซูลาเลยมั้ยเล็ดเสร็จเตะไปแล้วเล็ดนี่บาเป็ดจะเลยมั้ย ดาเนนาเลตั้วจ้านเนี่ยเสียวนี่ซีเสียได้ก็จี้ยินตะมะมันเนี่ยอ๋อดียอกาเนี่ยทุกข์ยอดออกมามั้ยเนี่ยยอกาเนี่ยก็ตี้เหรอตัวบาลุ้มมาแล้วยาลายังลายาลายังแลเนี่ยกุ้มแม้พี่แล้วเบยตั้วกัดมาแล้วมีบุญญีนามาตุกัดมาไม่กันเนาะพระยาเปิดอุปมาไอ้อุปมาพระยาฮ้อพี่แล้วนอกถ้าบาเปล่าเลยสรุป มากันนิยามากันนิบุญนาจีเอวะเมวะอิตุตะเลยันตัตถาปุรุษยันตัตวะดิหาละเปกามิตุกามกังอายุโนไนอวิตตะรากามะเกนโตยากาสีจะกงดิผิเวกามตนะหิกามตนะอนุโพธิกะเคสะมานอไกแค้จะกงดิผิเวกามปริลาเหนา ကာမအယုန်တွေကပူလောင်ခြင်းအပြင်ပရိပင်ရှမန္တဘူလောင်ညကုန်သည်ရှိသောကာမေကပကုတ်ဆိုတဲ့မိဘုံကြီးစီတို့ပဋိသေးဝတိမေဝကြဆင်းကားကြလေကုန်တော့၏ဒေသံသတ္တနာအဲ့လိုလူသားတတ္တဝါတို့အားကာမတဏ္ဏစေဝါကာမတဏ္ဏတွေကလည်းပရိဝတတိတိုးပွားရေးတိုးပွားရေးလာတတ်ပါပဲ၏ကာမပရိလာဟိနာစာကာမရဲ့အပူမိတွေကလည်းပဲပရိဒင်းစတိလောင်မြောက်ရေးနေကြပါလေကုန်၏ မာဂဏိယမာဂဏိပုံနာကြီးပင်စကာမဂုဏ်နဲ့ကာမဂုဏ်တရားအာယုံငါပရိစ္ဆာဆွဲပြီးတော့ယောအယံတတမတအတတမတအခြင်းအယဘိဇိနေတာယမှုတိဟောဒီစေဝဖြစ်တော်ဖြစ်နိုင်ပါပေ၏ဣတိဤသောဘဂဝါဘုံသောခြောက်ပါးသခင်ဖျားရှင်သည်အာစကရုဏာရှင်သွန်ပညာအဖြင့် ဟာကြတာမကဲပါပဲတည်းဒီတော့ကောင်းတော့အနုယောဂတဲ့ကြီးအာရတဲ့ခါလက်သရီနဲ့တပြင်းပြင်းကုတ်ကုတ်လည်းပြီးတော့မိဘုံကြီးနဲ့သွားပြီးတော့ကပ်ပြီးတော့လှုံးနေတယ်လို့ပဲအဲ့ဒီအခါအရာလေးလည်းပျောက်သွားတဲ့တာယာမှုလည်းရတယ်လို့ပဲ ကာမတ္တဝါတွေဘာတွေအဲ့ဒီကာမတ္တဝါတွေမှလည်းတဲ့ကာမယောဂအနုဘိုးတွေဘာဘိုးတဲ့အာဘဝအစစကပါလိုက်တဲ့အကြိုက်တကံကာမတ္တနာအနုဘိုးတွေကပါနေတယ်။
Ari anu bodega adakle sanga sacha so sabro yabotu bi dragaundo. Ari yoga ni yabotu lai do babshi lado de bimien ne du kudo me. Ara balo do atang lisa bide bale be. Atang le bide amuya le biade na do ondwega da sen sali di bide bo. Ada ku melu nyini da babshi lado. เอ้นอกดอกไอ้หนองจะตัวก็ย่อบ่ไอ้หนองจะตัวมากามตนะอนุโบธิโยคะฉะระกะมีบุญญีนันปิปิ๊ดก็กะปิมะกะพุล่ะเอ้อแล้วอริยะจิติก็เนี่ยแล้วอ๋อดีกองทุกข์ย่อดอกแม้เด้บาเด้ดีกองเอ้อริยะจิติเนี่ยเมือนมา กามตนะอนุโบธิยั่วลาดาก็ไอ้หนองอยู่ตอนนี้เนี่ยพี่ศีลโลกก็ดออเปงเยสาบางเยสาเด้อเนาะตัวปุถุชนตัดตวะเดมาอเปงเยสาผิดขะมาผิดกะย่อบาผิดลาดอโยกะกะอยาปะมียโยกะกะยาดอบาลุขอกุบบาเดพะยะกะลีดิก็เอากันล่ะพี่รอบาบีกะ ไม่บอกยินดีกับบีเอาล่ะยาวจ้ากับไม่มามีบ่ไม่มายาวจ้าอย่ามีบ่เอ้ลูกก็เลยดอกกามตนะปูมีดีกับปูปีดอกเล้าลาบีมาลามุล่ะตัวกลางเอ้ลูกพิชินนะฮะยังยิ่งพิชินนี่แม่เด้บานี่เด้ชาววระยิ่งชาไหนบ้างมาล่ะอ๋อเสลี่ยต้องชนะอาตายเมื่อพิชิตลาดอกบาลุดงมิจิชาเรศเสลี่ยชาเรศพอไล่เด้มลีคุมะกองไล่ท้าใส่เทศเสลี่ยพอไล่ดอกแต่พานาพานต้องมาเล่าพานเลยเสลี่ยตัวเล่าจูดอกอดูลีนิดาไทยนาสิตัวเสลี่ยดูเล่นนั่นชาท้าดอก
ကောင်းတို့အဲ့လိုနိနေဖြည့်စင်လောကတော့ဘယ်လိုလဲခိတ္တသာငြိမ်းချမ်းပဲခိတ္တသာယသဗ္ဗံခြာဝရငြိမ်းချမ်းပါမလားအဲ့ဒါမှတ်ခဲ့ဝီရိယဒုက္ခခံစားမှုချမ်းသာလို့ခေါ်တယ်ဗာချမ်းသာလဲမကနာဘောကြီးလေးခေါ်နာကပြောခဲ့တာကချမ်းသာနှစ်မျိုးတင်းဝီရိယဒုက္ခခံစားမှုချမ်းသာ နံပါတ်နှစ်ကလွတ်မြောက်မှုချမ်းသာတဲ့တန်တိဒုက္ခအဲ့ဒီနှလုံးကိုရှင်းမှာပဲဒီညတညလုံးအဲ့ဒီနှလုံးနားလည်သွားရင်နိဗ္ဗာန်ဂုံတော်တွေနားလည်လိမ့်မယ်နိဗ္ဗာန်ဂုံတော်ကြီးကခေါနဆယ်နဲ့ခေါနပါဘဏ္ဍပါယအဲ့ဒီခေါနဆယ်ခေါနပါကိုတန်းဟောရင်နားရှင်းဖို့ခက်တယ်ဒါကြောင့်ဘုန်းကြီးအခြေခံဤတန်းလေးပြောပေးနေတာ ကဲချာခဲ့ဝရိတဒုက္ခခံစားမှုချမ်းသာဘာချမ်းသာရဲ့အဲလူစည်းစိမ်စံစားမှုတဲ့ပုဂ္ဂိုလ်ကလိမ့်ဆန်စည်းစိမ်မမောတော့ဘူးမမောသေးရဲ့လားဘာကြောင့်လိမ့်ဆန်နေရဲ့စည်းစိမ်ကိုဘာကြောင့်လူသားတွေကမခင်တော်တလဲဆိုရင်လူသားတွေမှာအကုသလဝိပက်အနုယောဂမရှိလား တကယ်လို့နဲ့လူသားတွေမှာအာဂုတလဝိပက်တလိမ့်ဆန်နေလို့ပဲအာဂုတလဝိပက်အနုဘိုးသာရှိရင်တော့တလိမ့်ဆန်နေငန်းငန်းတဲ့စားပြီးတဲ့မစင်နေမင်းရေစိတ်ရေပလုတ်ပလောင်းနဲ့စားအုပ်မှာပဲမစင်နေကိုမစားနိုင်ဘူးလားလောတော်လဲလူသားတွေမှာအဲ့ဒီအာဂုတလဝိပက်အနုဘိုးကမရှိတော့တလိမ့်ဆန်နေငန်းငန်းတဲ့စားတဲ့အစားစာကိုလူတွေကစားလို့ဖြစ်ကြရဲ့လား လူတွေအဲ့ဒီလူသားတွေရဲ့စီစဉ်ကိုနတ်တွေကလုံးဝအထင်မကြီးပါနတ်တွေကအထင်ကြီးရဲ့လားဘာကြောင့်မကြီးလဲဆိုတော့နတ်တွေမှာကုသလဝိပက်အညာသာအနုဘိုးတွေမရှိတော့ပါကုသလဝိပက်အညာသာအနုဘိုးသာနတ်တွေမှာရှိသလိုလဲပဲလူစီစဉ်ကိုအထင်ကြီးအောင်မှာပဲအခုတော့အဲ့ဒီအနုဘိုးမရှိတော့လူစီစဉ်သူတို့မဲ့သေးလား အဲ့ဒီနတ်တရဲ့စီစဉ်ကိုမြန်မာတွေကအထင်မကြီးကြပါလှဲ့တောင်းမှမကြည့်ဘူးဘာကြောင့်လဲဆိုတော့ရူပမြန်မာကြီးတွေမှာကာမတဏအနုဘိုးမရှိတော့ဘူးဘာအနုဘိုးတဲ့
ကာမတဏအနုဘောများရှိရင်တော့ရူပဗြဟ္မာတွေကနတ်စည်းစိမ်ကိုမက်မောဥမှာပဲသူတို့မှာကာမတဏအနုဘောကလုံးဝမရှိတော့နတ်စည်းစိမ်အလကားပဲလို့ပြစ်ပြစ်ခါခါပယ်လို့ဖြစ်ပြီတောတော့အဲ့ဒီရူပဗြဟ္မာကြီးတွေကသူတို့မှာရူပတဏ္ဏကရှိတော့သူတို့စည်းစိမ်သိထင်ကြီးတယ်အဲ့ရူပဗြဟ္မာကြီးတွေရဲ့စည်းစိမ်ကိုအရူပဗြဟ္မာကြီးတွေကသူတို့ကအလကားလို့အောက်မေ့တယ်အထင်ကြီးရဲ့လား ရူပတဏ္ဏအနုဘောမရှိတော့လို့အာရူပဗြဟ္မာရိယစည်းစိမ်ကိုလှဲ့တောင်မှမကြည့်တော့ဘူးအဲ့ဒီလိုပဲကဘာလောကဓမ္မအတ္တယာဆုံးလို့ဆိုတဲ့အာရူပဗြဟ္မာရိယစည်းစိမ်ဘာစည်းစိမ်နဲ့အဲ့ဒီဗြဟ္မာကြီးရဲ့စည်းစိမ်ကိုဖလတ်တမပဝင်စမ်းတဲ့အရိယာကြီးတွေကလုံးဝလှဲ့မကြည့်ပါဘူးအလွန်ဆက်ဆုပ်တဲ့အလွန်ယုံရှာတယ်ဘာကြောင့်အရိယာကြီးတွေကလှဲ့မကြည့်တယ်လဲဆိုတော့အရိယာကြီးတွေမှာ
Doggy, see the Timajita Bear sees it, yeah. Raga Log is the let down of Majita. A cool dot the other can be a little letter, G. Oma Bear. Baja G. Less, or come, Madana, a new boga, see the day. Baboga, see the lamp. Adi Ajay, don't come, I see like dog. Logi are your Kamago Nego, Naya, Memobi, or Nijabi. Kamago Ayo Niga, Kaulum Lomo, Ba Ajay, Jack Kanjo, Kaun Nijada, Bada Kanjo. Ah, Tayama Yadama Loba, Twee, or the kind of legendary symbol, got a show web of your charita. Eh, 2 years, say them, Ajay, Jack Kan, Sinibi, Alenya, Nibi. ได้อย่างมะก้าวน่ะอย่างก็เลบญีเล่งพี่แล้วမျိုးชะနိုင်แน่ตรอกาวนุอ้ายเลยเว้ยว่ากามตันนะอนุโวชิยะล็อกอิสเนี่ยอถิญจีอมเเบาถิญจีมะละอ่าเเบาถิญจีอมเเละล็อกอิสิเเผีซ้ํามาบาถิญจีมะละเอ้กาวนุจี้บาอุตรอกาวนุพะยันศีฮ้อดาตะเกเรกว่าอ้ายนี่ล็อกอิสิเเห่าตะเกเรจาศีมะซ้นสอดနိုင်มอเเจาศีซ้นสอดနိုင်ยะละ ตรากาโดมญัสสาพะยะทุฏฐานนิปะกามทุฏฐามาบาเปียวทะเลสรอะบลานาบลียันติอะบลานาบลียันติมัตตานินังปริตยาเดดโดนะดุขขมตุติณวังไบณมิโดตกังอะระบาเปียวเลยสรอะบลาขอนอามะสิเดกามกุนอายุเนกะ Nan at the Loquari, Soyo Nede, Luda Tatawa Lego, Balian in Nine Tekalu Nisa, Niza in Nija Lego E. Payas, ye, Mingwen, Emma, Eddie Kabu Ionia, Abala, the Kong Amasi, Bode, Alambia, G, Bamasi, Ha, Benedo, Kamu Ionia, Kong Amasi, Benet, Luda, the Koko Bound, like Nija. Adi awiye dango tadawa toro ne haula lon sambo lon kala de toro gaunu. Ado jiba payasiye mingwen ne ma. Di kama ayonia jasi swen sao nain swan masibo. Alon swan en nain ne le. Toro gao jiba la awo te deku amale yizu li yizu li. Ah yizu lo yili ya ino ngabwa nauta bama malura bo ne. ดีลงนี่เลยเป็ดตันตาพี่รอซีบาชาปัสสังชายะเองงาตั้วกุมเวละวะละซีตั้วปี้เวปิรอไอ้มาคาอคันเนี่ยเป่ยจี้อปอเตียนจี้คันอมลีคุมาหละตั้วดาอ่าหละไล่แต่ยีซูลงนี่ก็เลยแดยะเนยะต้วยละเวปี้รอกองเตยะละหละไหนเตยะละซีซูลีก็กองเวะ Now, I say,
Mayogan labor, Susan in Abba, you do our dog, Benedo Susan and the Elan. Eh, at our check better. I stand out, you labour like Jetta, come like ye. Guy Eddie Jetta, you tell a lot, said you, Mazan and the Elan. Oh, look good, just so good, none need a bit more. Gazumia Kaliga, my cow man, Balega Kamara. กายกายอริก็ซ้องเยเปตะละหลอกเสร็จอยู่แม้ซ้านไหนบ่มะล่ะงะปี้ยีเลอะมากอกอ๋อมะงะปี้ยีอะก้องเทียนญาติตรอกองนุอ๋อเปียงๆๆๆเนี่ยเดเมยะตะมาจาสิก้องเนี่ยโลสิยะล่ะมะสิบูจิบาล่ะอิริยาบ่อมะเลลั้นซ้องอะดาญาไลถาไถนังกะกอกอ๋อมะเดไถนังกะบ่าเด กายไถนาอดอจาตอกาวหน่ายเตยล่ะอ๋อฉันยาดาญาไลถาเด้มัตตยะกะดากาวอุ๋มเหมมัตตยะตะโกกาวเนลุตูเปียวลาเปียนเด้กายเสร็จไล่ซ้ํามาดันนายนนายตรงน่ะจะบ่เปียวดออู้เด้มัตตยะละลุตูยโกต่องนี่ดาเบ้เด้ตรงลงเลยยะดากาวอุ๋มเหมลุตันตะตวะ Do ye bazatema bebelole akutemio doja demio beloya? Saga mayala Ah do Madayara Kaunele to go to Makamula to Biobula. I don't love my Akoyelu Masiba word. A Biole accounting in Jayara. Your delight, Bada Bada Abiole go Bada. อเปี่ยวแลก็อกางทิ้นเนี่ยดาบะเตะแกอกางเสมสิบาบุเตะมันยิงงวยดามะม้งน่ะมะอีดาลิมะยูกินลิกางเนี่ยผิดทาบาอเปี่ยวแลอกางลงนี่จายะดาเอ้อบ่พ่อยุตินสาเดมาพะยะเดบะโลแลจัมมะตาเลยมะเยจีผิดจาพ่อนี่อ่ะต้วยจีเดเอหอบีโลตะกาจีอเปี่ยวแลอกางถิ่นตั้วบีบากางถิ่นตั้วแล เอราดอกก็ล้องกะตะแกรดกามอายุนี่หาจาศีสวดตะเนี่ยอสวยมีสิบาบ่ไกลตรอกองโดดาภิญก้าวมีแกนามะเนี่ยบอกะทุกข์โกนิกงชุบจะโดยเยนามะเนี่ยฉันตาบริบอกะทุกข์3,000ขันธ์เนี่ยฉันตาจีก็ติบาโดดูเมียโกมีโกอาทายะเดด้วยอามะขันธ์เจมะเยยาบาเปียวไลอามะขันธ์เจ ကြည့်ပါလားကောင်းတို့ခန်းစားခြင်းသူများကိုမိကိုရတာမမိကိုရဘူးလားကျက်သားရတာခန်းစားခြင်းဘာမိကိုရမလဲကျက်သားကိုမိကိုရမယ်မခွင့်ရဘူးလားကစွန်ရရတာခန်းစားခြင်းဘာလို့မိကိုရမလဲကစွန်ရကိုမိကိုရတယ်အော်ကာမကုအာယုခန်းစားခြင်းဘာလို့မိကိုရမလဲအော်သူ့မိကိုရမှာပေါ့မမိကိုရဘူးလား အဲ့လိုသူများကိုမိကိုရမှဒီရတာရတာဖြစ်လို့အမခံချက်မရရပါဘာမရရတော့နာမနေကကတော့ဘာလဲဆိုရင်လုံလဝရိယစိုက်ထုံနိုင်မှာခံစားမှုရတာဖြစ်လို့ဘာလဲသူကဒုက္ခနဲ့ရင်းရတယ်ပြောလိုက်ဘာနဲ့ရင်းရတော့နာမသုံးကတာယာမှုကနေပြီးတော့ဒုက္ခကမြန်လာတယ် นัมเบอร์4กามตนะอนุโบจอกก้องถิ่นนี่จะยะเดบ่าจอกก้องถิ่นยะละบ่าจอกก้องถิ่นยะละนัมเบอร์5ก็จาชิซั่วส่งอามะสิบ่เดงาก็บ่าบ่าเลยนัมเบอร์6ก็ไอ้ดิกามกอายุนอกก็งั้นๆเตไล่ไปลุสิอเปโกต้นปุตะโลเวอเปโก เอ้ดาตรอกอะดิขันธ์ทั้งหมดชันตาหาเดตะเกรอชันตาอสิละชันตาอตุล่ะเอ้ดาวนุฮอล่ะตันติทุกข์นิพพานชันตาจิไม่อยากได้ดอกโลกิสีเสอทินจีพี่รอนี่จะบีไกลถ้าแกนัมเบอร์1ชันตาตะลောက်สุพอบีเดชันตาอตุบ่าอตุบ่าเลยไกลตัวนัมเบอร์3ชันตาก็อานันเนยะทุกข์ ดาวันจีจุ้ยกินเนี่ยช้ําตาบาช้ําตาเด้เอจุ้ยก็ลึมละละช้ําตาจีบาเอ้อนาคตรกองนูจุ้ยกินตัวบีสรอกไอ้อานันเนี่ยทุกข์ดาวันจีจุ้ยกินเนี่ยช้ําตาจีก็ตะเกรอ
Leso lagai pia lodo mayabo. Ya ya la. Satan ma be kanza niya da. Ah, nga juri ito abhi juri nying do abhi so lo. Ah, juri nying ne chanda, juri ken ne chanda jiga. Chore chen ne sada nga ne si da la. Akkante pia lo mayabo si do ma si bu la. Kongjile bala ngro e na kwa. Long like the midi, Iyama midi of Yiqua. Akura, Minye Dabi, the Mi Bega, Lumio Dabi, Lumabio Yabula. Eh, Mi Bega, Lumio Delo, Pure at Chema, Lunama, midi of Yishidela. Account a Pialo Yayala. Mayabo, Alo, midi of Yakount a Pialo Yaying or Minye in a Hoba Anna. Eh, I do. လက်တွေအကောင့်ထဲပြလို့မညတော့လက်တွေတော့မရှိဘူးလားလက်တွေတော့မရှိဘူးလားအေးဒါကောင်တော့ဒါကြောင့်ဟောလာနေရတကလက်တွေပြမှာယုံမယ်လို့သိမကန့်နဲ့ဒါကောင်တော့တချို့ဟာတဲ့လက်တွေပြလို့မရပါဘူးမင်းကြီးသွားပြီးကွာဆိုတာမိတော့ကြီးမြင်လို့ရသေးရဲ့လားတော့တော့မင်းကြီးနာမှမဟုတ်လားအထောက်ထားကဘာလဲဆိုတော့ပြကိုကြည့်ရင်သိနိုင်တယ်ဘာကိုကြည့်မလဲ အဲ့တော့နံပါတ်3ချမ်းသာလောက်ဆိုပေါ်ပါပြီတဲ့အဲ့ဒါကဘာလဲဟောလာတောင်းဝန်ကြီးကျွေးကင်းတဲ့ချမ်းသာသည်တန်တိဒုက္ခလွတ်မြောက်မှုချမ်းသာပဲပြောကြည့်ဘာချမ်းသာတဲ့လွတ်မြောက်မှုချမ်းသာကျွေးကလွတ်လာပြီးမီးလောင်တဲ့ဒုက္ခကလွတ်လာပြီလွတ်လာပြီလို့ပြောတဲ့အချိန်မှာမီးတောင်ကြီးမြင်လို့ရသေးလား จุ๋ยดิลุตตาပြီးလို့ပြောချင်မှာจุ๋ยดิသူရှိသေးလားအေးဒါကြောင့်အဲ့ဒီနံပါတ်3ချမ်းသာကအကောင့်အထင်ပြတ်လို့မရဘဲနဲ့ရှိတဲ့ချမ်းသာအဲ့ဒါလွတ်မြောက်မှုချမ်းသာတဲ့ဘာချမ်းသာတဲ့အေးအဲ့ဒီချမ်းသာကခန္ဓာမှုပါရဲ့လားဟောခန္ဓာစီရအကောင့်အထင်ပြတ်လို့မရဘဲကိုင်းသွားနံပါတ်4ကအနဝိဇ္ဇဒုက္ခ အာလောဘျောကြည်အောင်ဘာဒုက္ခတဲ့အနဝိဇ္ဇဒုက္ခမြန်မာလို့ပြောရင်တော့အပြစ်ကင်းတဲ့ချမ်းသာအပြစ်ကလွတ်မြောက်တဲ့ချမ်းသာကြည်ပါလားလောကတရားဥပဒေဖြစ်နေတဲ့စွဲခံရတဲ့ယုံမှန်ရောက်အာယုံကနေတော့မောင်မင်းအပြစ်မှုထင်ရှားတဲ့အင်းစိတ်ထောင်မှာကျူးပိတ်သက်စေဘာမိတ်တော့သေမိတ်ဘာမိတ်လဲ အဲ့ဒီသေမိတ်နဲ့ရှိတဲ့ရာဇဝတ်သားဟာဆင်းရဲမလားချမ်းသာမလားအဲ့ဒီအချိန်မှာရာဇဝတ်သားကိုသွားမေးစားဟဲ့ရာဇဝတ်သားမင်းအကျိုးမိတ်ကလွတ်ထားပြယူမလားမော်တော်ကတစ်စင်းပဲယူမလားလို့ပေးရင်သူဘာယူမလဲကျိုးမိတ်လွတ်ထားသူတောင်းမယ်သူ့တဟလာမော်တော်ကားကြီးတော့ပိုင်မယ်ကျိုးမိတ်နဲ့သေရမစို့မော်တော်ကားဘာဒိဗ္ဗယ်ရှိမလဲအာလောင်းလည်းဘာဒိဗ္ဗယ်ရှိမလဲ အေးဒါကြောင့်သူ့ကိုကျိုးမိတ်နဲ့မော်တော်ကကျိုးမိတ်ကလွတ်မလားမော်တော်ကယူမလားဆိုသူဘာတောင်းမလဲအော်မကြောင့်လဲဆိုတော့ဆင်းရဲမှုပြင်းထန်လေလေဒုက္ခကြီးလေလေဆင်းရဲမှုပြင်းထန်လေလေဒုက္ခကလွတ်ခြင်းလေလေမလွတ်ခြင်းဘူးလားအော်ကဘာလောကတသေမိတ်နဲ့ကြီးတဲ့အပြစ်ရှိသေးလား အာတိယမဲ့ဒုက္ခတဲ့ကြီးမားတဲ့ဒုက္ခရှိသေးလားမရှိတော့ဒါကြောင့်တော်ကောင်းတို့မှတ်လိုက်ပါဆင်းရဲမှုပြင်းထန်လေလေဆင်းရဲကလွတ်ခြင်းလေလေမလွတ်ခြင်းဘူးလားအာဒါနဲ့ခေါနာသေမိတ်ကြတဲ့လူရာဇဝသားကိုနောက်တစ်နေ့အမိန့်ထွက်လာပြီအာသေမိတ်ကြတဲ့ရာဇဝသားတွေ သေမိတ်ကိုပယ်ဖြတ်ပြီးတော့တကြွန်ကြသည်တဲ့ဗာကြသည်တဲ့အဲ့တော့နည်းနည်းလေးရော့မသားဘူးလားအမိန်ကအဲ့တော့ဆင်းရဲမှုပြင်းထန်လေလေဆင်းရဲကလွတ်ခြင်းလေလေဆင်းရဲနည်းနည်းရော့သားရဲ့နည်းနည်းချမ်းသာပြီနည်းနည်းမချမ်းသာဘူးလားဟောခုပါတော့သေမိတ်ကနေဘာပြောင်းသွားပြီလဲတကြွန်တဲ့20ဘယ်ရောက်သွားပြီလဲ သေမဲ့ဒုက္ခကလွတ်ပြီးတော့အနှစ်20ထောင်ကြသည်ဆိုတော့ဆင်းရဲရော့မသွားဘူးလားဆင်းရဲနည်းနည်းရော့သွားရင်နည်းနည်းချမ်းသာပြီမချမ်းသာဘူးလား
ကိုနငါသိမင်းကြီးနဲ့တုန်းကဆိုသိဆင်းရတာပဲဘောင်းကြီးကိုယ်တိုင်အင်းစိန်ထောင်ရောက်ဖို့တယ်သွားကြည့်တယ်ပေါ့ကြည့်တော့သိမင်းကြီးရဲ့လူမှာသွားကြည့်တယ်ရာဇဝသားအာသူ့ကိုအစိုးရတွေကနေဣကလတ်ပေးထားတယ်ဣကလတ်ဆိုတော့သူကြိုက်တဲ့အစားအစာစားကွက်ရှိတယ်ဟိုဆင်းကြီးနဲ့ကုန်းပေါင်းကြီးရောစားမလတ်ခပ်ပါကျော်စဦးကျော်တခါခေါက်ဆွဲကျော်ဆင်းနေပေးထားတယ်အဲ့ဒါကြိုက်တဲ့အစားအစာတောင်း
ဒီကြီးမလတ်ဒီပြီးကြီးဥမလတ်ဘာလို့ဥမလဲစိတ်ထားပြောရမယ်တို့တော့အဲ့ဒီရသဝတ်သားကသီမာဆိုတော့အာရခါတဲ့ဘာမှမတော်တော့ဘူးထမင်းလည်းမစားတော့ဘူးနာနာကြီးကိုင်ပြီးတော့ခါတဲ့ငုံးတိတာပဲတခါတဲ့ရှုပ်မယ်ရှုပ်မယ်နဲ့ဆင်းရဲမှုပြင်းထန်တယ်မပြင်းဘူးလား ဒါကြောင့်ဆင်းရဲမှုပြင်းထန်လေလေဆင်းရဲကလွတ်ချင်းလေလေဆင်းရဲနည်းနည်းရောက်သွားရင်နည်းနည်းချမ်းသာပြီမချမ်းသာဘူးလားအာနောက်နေ့ရောက်တော့ထွက်တဲ့အမိတ်ငါဟောက်လာမောင်မင်းအာသေမိတ်ကိုပယ်ဖြတ်ပြီးတော့နှစ်နယ်ဆက်တကြွကြသည်ဆိုတော့စိတ်ထဲမှာတက်တာမသွားဘူးလားနည်းနည်းချမ်းသာသွားပြီနောက်တော့တန်လောက်လောက်ကြတော့အမိတ်ငါထွက်လာပြန် နေပေါင်းနေဆက်ဟောလာတကြွခံရမယ်ရာဇဝတ်သားတွေဆယ်နှစ်ပဲခံသည်ဆင်းရဲတွေရော့မသားဘူးလားဆင်းရဲမှုပြင်းထန်လေလေဆင်းရဲကလွတ်ချင်းလေလေဆင်းရဲနေနေရောက်သွားရင်နေနေချမ်းသာပြီဆင်းရဲတွေအများကြီးရောက်သွားရင်အများကြီးချမ်းသာပြီမချမ်းသာဘူးလား တော်သေးกว่าငါသေမိတ်အစတုန်းကနောက်တော့တကြွခုတော့กว่าဆယ်နှစ်ပဲခံရတော့မှာဆိုတော့စိတ်ထဲမှာအတော်လေးပေါ့မသွားဘူးလားအေးချမ်းသာလာပြီနောက်တော့မကြာဘူးအမိတ်ငါပြောင်းလာပြန်တယ်ရာဇဝတ်သားတွေဂွင်းလုံးကျွတ်လွတ်စေတဲ့ဗါတဲ့အဲဒီလိုလေအမိတ်ထွက်လာရောတော်ကောင်းတို့ချမ်းသာအတီးဗါတဲ့ အာချမ်းသာရနှုံးပြရသွားပြီတရကောင်ဒီမှာတဲ့ဗုဒ္ဓရဲ့ဒုက္ခဒိဗ္ဗေသမ္မချက်ပေါ်ပါပြီတရကောင်တို့ဘာလဲဆိုတော့မြတ်စွာဘုရားရဲ့နိဗ္ဗာန်ရဲ့ဒုက္ခဆိုတာခံစားမှုချမ်းသာမဟုတ်ဘူးဗါတဲ့ခံစားမှုချမ်းသာမဟုတ်ဘူးတဲ့ဘာလဲဆိုတော့တရကောင်လွတ်မြောက်မှုချမ်းသာဘာချမ်းသာတဲ့ တော်ကောင်တို့သန္တရာဝဆင်းရဲကြီးကိုဆင်းရဲကြီးလို့မြင်လို့ရှိရင်အာကျိုးမကြီးဘိခါရတယ်လို့တဏှာတဲ့မှာလဲရတာကျိုးမကြီးနဲ့နေရတယ်လို့အဲ့လောက်တိသဘောပေါက်လာမယ်ဆိုရင်ဒီဒုက္ခကလွတ်ချင်တယ်မလွတ်ချင်ဘူးလားတဏှာတမမှတ်လို့သန္တရာဝဆင်းရဲဒုက္ခကြီးရာနှုံးပြလွတ်ပြီးဆိုရင်နေဟာလွတ်မြောက်မှုချမ်းသာအမြင့်ဆုံးပဲ ဒါတော့ဗုဒ္ဓရဲ့နိဗ္ဗာန်ဒီခံစားမှုချမ်းသာမဟုတ်ဘူးလွတ်မြောက်မှုချမ်းသာပါချမ်းသာတဲ့အာဒီတော့ကောင်းတို့ကလောကဓမ္မရှိတဲ့ချမ်းသာတွေကိုအဟုတ်မှတ်နေကြတယ်တကယ်တော့လောကမြင်ကွင်းတဲ့ကြည့်တော့ဒုက္ခဝေဒနာအခံရကတ်တဲ့ဝေဒနာတွေဒုက္ခဝေဒနာဒုက္ခဝေဒနာဆိုတာလောကသားတွေကကောင်းနေသတ်မှတ်တယ် ဖယားရှင်ရဲ့မြင်ကွင်းတမ်းမှာဒုက္ခဝေဒနာဆိုတာချမ်းသာဆိုတာတကယ်အစ်မဟုတ်ဘူးအခံရမခက်တဲ့ဝေဒနာတွေဒုက္ခတွေဥပေက္ခဝေဒနာကအခံရမခက်တဲ့ဒုက္ခတွေပေါင်းလိုက်တော့30တဘုံကြီးဟာတကယ်တော့ဒုက္ခဘုံကြီးတဲ့ဘာဘုံကြီးတဲ့အဲဒါတော့ကောင်းတော့အဲ့တော့30တဘုံကြီးကိုဒုက္ခဘုံကြီးလို့နားလည်အောင်ကြိုးစား အာကိုကိုကိုတန္တရာလဲနေရတာကျိုးမကြီးနဲ့နေရတယ်လို့ပဲရံသူ့နှက်ကွင်းမှာနေရတယ်လို့ပဲလို့ဒရကောင်တို့သဘောပေါက်နိုင်ရင်ဒီခန္ဓာကိုယ်ကြီးရထားတာလဲတကယ်တော့သေမင်းကြီးကိုပိုက်ထားရတာလို့ဒီလိုနားလည်ရင်30တဘုံကလွတ်ချင်တယ်မလွတ်ချင်ဘူးလားဆင်းရဲမှုပြင်းထန်လေလေဆင်းရဲကလွတ်ချင်လေလေ အဲ့ဒါရာနှုံးပြပြန်လွတ်ပြီးဆိုတဲ့နေ့ဟာချမ်းသာအတိပဲဘာအတိပါလဲအဲ့ဒါခံစားမှုချမ်းသာလားလွတ်မြောက်မှုချမ်းသာလားလွတ်မြောက်မှုချမ်းသာအလုံးတို့ကြဘာချမ်းသာပါလဲ
Ragano Amyazuga Kanza Jekli Bama Chanda Lutinya Kanza Jemabawusu in Chanda Lutinya Gaba Logada Madama Kanza Mumabade Chanda is did Masibula Guy see the Sra Babale Madiba Payabo Ega Chileba Hala Sidanda Yo Sida Matai Buetai Dala Loloma Maya Messiah, Congo Messiah, Congo Mania, Chonema, Sudema, Ikea, Shonema, Botema, the Kada Daddy Bari, Cho, Jamayidinia, Dala Lono, the Kada, Mose Muri, Badai Muri, Shita Labi, Allow to your man, non nobi de Boa, Dala Lo, Sidama, Teleada, Sidan Simian Nabo. The la la dale doma, now got a main tolade, see danga dadari, now dangu pian, the la nazi, so the city of Boma Gabuna. Arana said that it now dampian la. Tichanjana, not of me, so be da. Adi said that it had a godoka, subindivari, yidivari, cho, jidivari, po, both in with Badai Muri, ye beer. Tamen wa on sabi do kai aya baya idio men nyane chana ya sa elecha de kare ilu kare ta de nya lo lo wa de yi ma ma no ro nya ta gaon jia do ari ma le mong dan ji tai bi ha mo ri ga din yua a ti pe ne wo yong dan le cha tu ai ya ga ma no bo de pin man lo lo ai byo ni de tu ti ya la the Jim Jim and Goleta and Nadi.